American သမ္မတ Donald Trump ကအီရန်ရဲ့ခေါင်းဆောင်သစ်ရွေးချယ်တင်မြှောက်မဲ့လုပ်ငန်းစဉ်တွေမှာ American ပြည်ထောင်စုအနေနဲ့တိုက်ရိုက်ပါဝင်ပတ်သက်သွားမယ်လို့အတိအလင်းပြောကြားလိုက်ပါတယ်။ဒီပြောကြားချက်ဟာအရှေ့အလယ်ပိုင်းဒေသရဲ့အနာဂတ်အတွက်အလွန်အရေးပါတဲ့မှတ်ချက်တစ်ခုဖြစ်လာခဲ့ပါတယ်။အီရန်နိုင်ငံရဲ့အုပ်ချုပ်ရေးရန်တရားအပြောင်းလဲနဲ့ပတ်သက်ပြီး American ကအခုလိုပြောင်ကြကြထုတ်ဖော်ပြောဆိုလာတာဟာအတော်လေးကိုထူးခြားတဲ့ခြေလှမ်းတစ်ခုပါ။သမ္မတ Trump ဟာဘာသာရေးခေါင်းဆောင်တွေနဲ့တာဝန်ရှိသူတွေကိုမွေးညှံထားတဲ့အခမ်းအနားတစ်ခုမှာဒီစကားကိုပြောခဲ့တာထင်ပါတယ်။အီရန်ရဲ့ခေါင်းဆောင်မှုအပိုင်းမှာအမေရိကန်ကဘလို့ပုံစံနဲ့ပါဝင်ပတ်သက်မလဲဆိုတာကတော့အားလုံးကစိတ်ဝင်စားစွာစောင့်ကြည့်နေကြပါတယ်။ဒါဟာအီရန်နိုင်ငံရဲ့ပြည်တွင်းရေးနဲ့ဒေသတွင်းတည်ငြိမ်မှုအပေါ်မှာလည်းအများကြီးတက်ရောက်မှုရှိလာနိုင်ပါတယ်။ Trump ရဲ့ဒီလိုပြတ်သားတဲ့ပြောကြားချက်ကြောင့်အီရန်ဘက်ကဘလို့တုံ့ပြန်လာမလဲဆိုတာကိုလည်းဆက်လက်စောင့်ကြည့်ရမှာပါ။ဒီသတင်းနဲ့ပတ်သက်ပြီးနောက်ထပ်ထူးခြားတာတွေရှိလာရင်လည်းထပ်ပြီးပြောပြပေးသွားပါဦးမယ်။